ပြည်တော်စုနယ်မြေနေပြည်တော်မှာလာမယ့်ဒီဇင်ဘာလအတွင်းအေအဆင့်တတ်မှတ်ချက်ရှိတဲ့စားသောက်ဆိုင်တွေကိုဖွင့်လှစ်ခွင့်ပြုဖို့ပြင်ဆင်နေတယ်လို့နေပြည်တော်ကုသရေးဦးစီးဌာနကလက်ထောက်ညွှန်ကြားမှုတောက်တာဝင်းမလာကျင်းကပြောပါရယ်အေအဆင့်တတ်မှတ်ချက်ဆိုရမှာနှာခေါင်းစည်းပါဝင်လိုအပ်တဲ့တကိုယ်ရေးသုံးကာကွယ်ပစ္စည်းတွေမဖြစ်မနေဝတ်ဆင်ဖို့ကိုယ်ပူဇင်တိုင်းဖို့ရှောက်ပေ
ပြီးအဆင့်ရှိတဲ့ဆိုင်တွေအကုန်လုံးကိုတော့ပါဆယ်စနစ်နဲ့သာရောင်းချခွင့်ပြုခဲ့တာလည်းဖြစ်ပါတယ်။ AR visa ဆိုင်ကျွန်တော်တို့ကရှိတယ်။ငွေတွေကပြင်းထားခြင်းအဆင့်တွေတို့ AR ဒါတော့ဆိုင်ဘွေးဝိုင်းချလို့ရမယ်။ဆိုင်အနေထားအကျယ်ဝန်းဆိုင်ဒီစားတော့ဆိုင်ဘွေးဝိုင်းချလို့ရမယ်။ဆိုင်အနေထားအကျယ်ဝန်းမှာကျမတို့ကချောက်ွေခွာတဲ့ကိစ္စကိုဒီသူ့ရဲ့ဆိုင်အကျယ်ဝန်းနဲ့ဆိုဘယ်နဲ့ခုံပေါ့စားစားကဝင်ဘယ်နဲ့ခုံဝင်ဘယ်နဲ့ဝိုင်းမဲ့ဆက်မလဲဆိုတာကိုအတိအကျသူတို့ပြောခိုင်းတယ်ကျမတို့ရှိပါတယ်။ဟုတ်ကဲ့။ဒီအနေထားအတိုင်းပဲဖွင့်ရမ
ဒီမြို့နယ်တွေကစားတောက်ဆိုင်တွေကိုတွားရောက်စစ်ဆေးခဲ့ပြီးပါစဲရောင်းရုံသာမကပဲဆိုင်မှာထိုင်ပြီးစားသုံးသူတွေကိုပါရောင်းချနေတာတွေ့ရှိရတာကြောင့်ခဝင်ကတိလက်မှတ်ထိုးခံခဲ့တဲ့ဆိုင်နှစ်ဆိုင်နှုတ်နဲ့သတိပေးခဲ့တဲ့ဆိုင်နှစ်ဆိုင်ရှိတယ်လို့ဒေါက်တာဝင်းမလာကျင်ကဆိုပါတယ်။တခိနာတီတီမြို့နယ်မှာဖွင့်လှစ်ထားတဲ့နန်းတော့ဦးစားတောက်ဆိုင်ပိုင်ရှင်ဒေါ်မင်းမြင့
ဒီနေ့ရောက်ကြောင်းကြားသွားပါခင်ဗျာခင်ဗျာပြီသူတို့ခင်ဗျာရဲ့ပုံစံကိုလာစစ်စစ်မဲ့ပြီးလို့ရှင်ခွင့်ပြုချက်ပြန်တင်ရမယ်အမေခွင့်ပြုချက်ရပြီဆိုတော့မှဖွင့်ခွင့်ရမယ်ပေါ့နော်အဲ့လိုပြောပါလက်ရှိပြည်တော်စုနယ်မြေနေပြည်တော်ရှင်းမြုံနယ်လုံးမှာတော့စားသောက်ဆိုင်မောင်600ကျော်ရှိနေပြီးအစိုးရစားသောက်ဆိုင်တွေကိုအေးအဆင့်ဘီအဆင့်ခွဲခြားစစ်ဆေးပြီးတော့ဖွင့်လွှင့်ခွင့်ပြ